ဆားလိုက်ကြအောင်ဗျာနော်ကဲကျွန်တော်တို့မဆခင်မှာကျွန်တော်တို့ဤဘဘတီယန်ကို ID တင်ပြီးတော့အကောင့်အသစ်ဖွင့်ပြီးတော့စောမဲ့ဘောဓာတွေကဘာတွေလောက်ရမလဲဆိုလို့ရှိရင် ID တင်မှာဆိုတော့ Gmail နဲ့ password လိုပါတယ်ဆိုတော့အဲ့ဒီ Gmail နဲ့ password ကို Google ထဲမှာပဲဖြစ်ဖြစ်စတင်တဲ့မှာဖြစ်ဖြစ်သွားပြီးတော့ကျွန်တော်တို့ Gmail လေးတခုရှောက်ထားလိုက်ပါ software လည်း down ပြီးပြီ Gmail တခုလည်းရှောက်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ ID ရင်းကိစ္စကျွန်တော်စလို့ရပါပြီဗျကဲ let's go ကဲဂိမ်းထဲကိုဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ခုန down ပြီးသားဆိုတော့ပြန်ပြီးတော့စတင်တဲ့မှာ clear data လောက်ထားပါတယ်ဆိုတော့ဂိမ်းထဲကိုပြန်ဝင်လိုက်တဲ့အနေအထားမှာအခု brother တို့တွေ့မြန်တဲ့အတိုင်းပဲဒါ language ရွေးရမှာဖြစ်ပါတယ်ကိုကြိုက်နေတဲ့ရာ language ကိုရွေးလိုက်ပါကျွန်တော်တို့ကတော့English ကိုရွေးထားလိုက်ပါပြီ America ဒီမှာကျွန်တော်ထောက်ပြပေးထားတဲ့အားအရကိုယူမယ်ဆိုလို့ရှင် e point တွေမရတဲ့ပြဿနာမိနစ်တုန်းကတော့ကြုံတွေ့ရတယ်ခုနှစ်ကလည်းကြုံတွေ့ခဲ့ရတယ်ဒါပဲဒီနှစ်မှာတော့အဲ့ဒီပြဿနာပြည်လဲသွားလားမသွားလားတော့ကျွန်တော်လည်းမဆန်းကြည့်ရသေးဘူးဘာလို့ဆိုတော့ Apple TN ကိုကျွန်တော်တို့3လ4လလောက်စိတ်နာသွားလို့လှည့်မကြည့်ပြတာလည်းပါပါတယ်ဗျာနော်ဆိုတော့ကျွန်တော်တို့ဒါ Japan region ကိုထားမယ်ဆိုတော့ကျွန်တော်တို့ Japan ကိုလိုက်ပြီးတော့ဟိုရှာလိုက်မယ်ပေါ့ဗျာ Okay ရှိတယ်ဗျာနော်โอเคကျွန်တော်တို့ Japan region ကိုကျွန်တော်တို့ထားလိုက်မယ်ထားပြီးပါပြီဆိုလို့ရှင်ကျွန်တော်တို့ names ကိုနှိပ်လိုက်မယ်ဘာလို့ Japan region ကိုထားရလဲဆိုတော့ကျွန်တော်ပထမတစ်ချက်ပြောထားတယ်ပေါ့ဗျာเนาะစာဖွင့်ဝင်ချင်းမှာကျွန်တော်တို့တွေ quarantine ရမယ်လို့ဟိုပြောလို့ပေါ့ဗျာเนาะဟုတ်လားမဟုတ်လားကျွန်တော်လက်တွေ့စမ်းသပ်ကြည့်ရဖြစ်ပါတယ်အထဲကိုဝင်လိုက်မယ်ဝင်လိုက်ပြီဆိုလို့ရှင်ဒီလိုနေသားပေါ်လာတော့ဗျာเนาะဆိုတော့ကျွန်တော်တို့က I agree to the above ဆိုတဲ့ဟာကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒီဘက်မှာdo not assess ရှိတယ် assess ရှိတယ်ပေါ့ဗျာနော် assess ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်အောင်ယူရမယ်ဆိုတော့ဘာမှနှိပ်ရမလို့ပါဘူးဒီလိုပဲအမှန်ကြီးလေးချစ်လိုက်မယ် assess ကိုနှိပ်လိုက်မယ်အဲပြီးတဲ့ခါမှာကျွန်တော် user name ပေါ့ဗျာထည့်လိုက်ပန်ကြီးတင်းတဲ့တုံး okay ပန်ကြီးတင်းတဲ့တုံးကြာရသွားပြီပေါ့ဗျာနော်အဲ့ဒီမှာ user name တွေဟိုထည့်တာမရဘူးဆိုတော့အပေါ်မှာသူပြပါတယ်ဒီ name ရတော့မရဘူးပေါ့ဗျာညာဟိုပေးပြီးသားနံပါတ်ကြီးတူပြီးသားနံပါတ်ကြီးရှိနေလို့အထဲကိုဝင်လို့မရပါဘူးဆိုတော့သူပြရတယ်ဗျာကဲဆိုတော့ကျွန်တော်အဲဒီစင်းကတော့ကြော်သွားပြီဆိုတော့နောက်တစ်ဆင့်ပေါ့ဗျာတော့ download ဆွဲလိုက်မယ်ကဲဗျာအဲဖြည့်သိမ့်ဖြည့်ထိုက်တဲ့အချက်လက်တွေဖြည့်ပြီးတကာလကျွန်တော်တွေဒီစင်းကိုရောက်လာပြီဗျာဒါလေးတွေကတော့လွယ်ပါတယ်သိပါတယ် okay ကျွန်တော်တို့ဒါတက်နဲ့နှိမ့်ပါလား classic နဲ့နှိမ့်ပါလားဗော classic နဲ့နှိမ့်ပါဗျာတော့ကျွန်တော်ခလုတ်နဲ့နှိမ့်ပါဆိုတော့ခလုတ်ကိုထောက်ပြီးတော့အဲ procedure ဒါသူဘာညာတရကရှူးချောင်ချားတွေရှောက်ပြီးတော့လုံးမလားတော့မသိဘူးဗျာနော်နှိပ်ကိုမနှိပ်နဲ့ကြာသွားလိမ့်မယ်ဟိုပုံမှာ skill ဆိုတာရှိမယ်အဲ skill လေးကိုကျွန်တော်နှိပ်လိုက်မယ်နော်ဒါ tutorial ပြမှာသူရဲ့ tutorial ပေါ့ဗျာ tutorial လေးပြမယ်သူတို့ first cloud ကဘာကျွန်တော်တို့ above pressure ဟို mass pass ဆိုတဲ့ cloud ကြီးကဘာပေါ့ဗျာဒီဘက်က standard mass ဆိုတာ standard ကျွန်တော်တို့ style ဆိုတာဘာ pressure style ဆိုတာဘာညာတရကဒါဒီကြောင့်ကွန်စီဒါတွေပြောမယ်ပေါ့ဗျာကျွန်တော်တို့အဲ့ဒါတွေကတည်ပြီးသားဆိုတော့ကြာသွားဒါတခုပေါ့ဗျာနော်ဒါကျွန်တော်တို့ဒါအင်္ဂလိပ်ကအသင်းတစ်သင်းကိုယူလိုက်မယ်ကျွန်တော်မန်ယူကိုယူလိုက်မယ်မန်ယူယူပြီးလို့ရှိရင်ဟိုမြန်မြန်လေးပဲကျွန်တော်နိုင်စကိုထပ်ပြီးနှိပ်လိုက်မယ်ဗျာ Okay နိုင်စကိုနှိပ်လိုက်မယ် Okay နိုင်စကိုညာသေးဆိုတော့ဒီမှာ GB 1000ရတယ်ပြီးတော့မှ GB 3000ထပ်ရတယ် Okay ပြီးတော့ကမှ nominating card 3 star 3ခုရတယ်ပြီးတော့ကမှ GB 90ရာ1000 3သိန်းထပ်ရတယ်ဒီတက်ကမှာโอเคကျတို့ quarantine ထက်ရတယ်ဗောဗျာ quarantine ထက်ရတယ်ဘာပြောပြောဗျာနောက်ပိုင်းမှာကျတို့ Japan region ကိုထားပြီးတော့ ID တင်မယ်အကောင့်တွေဖွင့်မယ်ဆိုလို့ရှင်ဒီလိုအခွင့်အလမ်းလေးတွေဗောဗျာเนาะ quarantine ဆိုလို့ရှင်လည်းပဲမနေဘူးလေဗျာကျတို့ဒါအခုဆိုမြန်မာနိုင်ငံမှာဆို quarantine ဘာတွေဝယ်ရတာကျတို့ခက်ခဲသွားမယ်ဝယ်လို့ရရင်တော့မှာဈေးတွေကြီးသွားမယ်ဗောဗျာဆိုတော့ကျတို့ဒီမှာစစချင်းမှာပဲ GB 9000 GB တွေအများကြီးရတယ်နောက်ပြီးတော့ item ကျတို့ဒါtraining program တွေပါတယ်ရတယ်ဆိုတော့အဆင်ပြေတယ်ဗောဗျာဒါလေးတွေကဘလာဘလာဘလာဗောရှောက်ဖက်လိုက်အဖတ်ကျင်နေကျွန်တော်ကြော်လိုက်ဗောဗျာနဲ့ဂျပန်စာနဲ့ဗာညာကြော်လိုက်ကြော်လိုက် okay အဲ go get your reward ဗောဗျာနော်ငယ်ကျွန်တော်တို့လက်ဆောင်လေးတွားယူလိုက်ကြအောင် okay လက်ဆောင်လေးတွားယူလိုက်မယ်ဆိုတော့ပထမဆုံးအနေနဲ့အဲကျွန်တော်တို့ဟိုကြားထားတဲ့ဟာဟိုပန်သွားပြီဗောဗျာနော်ဒါ Japan region ကိုယူပြီးတော့အကောက်တက်ဖွင့်မယ် ID တင်မယ်ဆိုလို့ရှိရင်အကောက်တက်ဖွင့်မယ်ဆိုလို့ရှိရင်ကျွန်တော်200ရမယ်ဗျာနော်ရင်တော့ ID တင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ် region ကိုပဲယူ ID တင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ quite 250ရတယ်ဆိုတော့ကိစ္စကြီးကဟိုရှိသေးလားတော့မသိဘူးဗျာနော်အဲပြီးကြမှာ Japan region မဟုတ်ဘဲတခြား region ကိုပြောင်းပြီးတော့ကျွန်တော်လုံးကြည့်အောင်မယ်ဗျာအခုလောလောဆယ်ကတော့ quite 200ရတယ် GB 3000နောက်ပြတော့ nominating card ကျွန်တော်တို့3ခု3 star ပေါ့ဗျာနော်နောက်ကြတော့ login ဝင်တဲ့3000 7000အောက်မှာလဲ9000ဆိုတော့မနေဘူးပေါ့ဗျာနော်ဒ
ဒါဆိုလို့ရှိရင်ကျွန်တော်တို့အသင်းလေးရဟိုလူလေးပါလေးပေါ့ဗျာနည်းနည်းပါးပါးဟိုဝယ်လို့ရမယ်အဲတော့ကွာကျွန်တော် ID လေးတင်လိုက်ရခုနကျွန်တော်ပြောခဲ့ပါတယ် ID နဲ့နေထားပါ brother တို့เนาะကျွန်တော်တို့ဒီအဲ Gmail account တစ်ကောက်ရှောက်ထားရမယ်လို့အဲကျွန်တော်ပြောထားပါတယ်ဗျာเนาะ Gmail account တစ်ကောက်ရှောက်ရမယ်ရှောက်မရှောက်သေးဘူးဆိုလို့ရှိရင် Gmail အသစ်ဖွင့်ပြီးတော့ရှောက်ပါဗျာเนาะဘယ်လိုသွားရမလဲဆိုတော့ကျွန်တော်တို့ဒါ extra ဆိုတဲ့အထည်ကိုသွားလိုက်မယ်နော် extra ဆိုတဲ့အထည်ကိုသွားပြီးွားပြီဆိုလို့ရှိရင်ကျွန်တော်အောက်မှာ support ဆိုတာရှိရပြန်နော်ဟိုအောက်မှာကျွန်တော်ငကြပုံလေးမှာပေါ့နော်နော်ငကြပုံလေးနဲ့ကျွန်တော်အဲ့ဒီကိုဝင်လိုက်မယ်ဝင်ပါတယ်ဆိုလို့ချင်းဒီမှာကျွန်တော်အပေါ်ဆုံးမှာ link data ဆိုတဲ့နေရာကိုဝင်လိုက်ပါနော် link using google play နဲ့အောက်က link using konami id ဆိုတဲ့နှစ်ခုရှိတဲ့အပေါ်လေးမှာကျွန်တော်ဒီပါဗျာဒါတော့ကျွန်တော်တို့ဟိုဘရာသားတွေကိုချစ်ပြမှာရအောင်ဒီမှာနော်ဒီနှစ်ခုအဲ့နှစ်ခုကကျွန်တော် ID တင်ပြီးသွားပြီဆိုလို့ရှိရင်ကိုတင်ထားတဲ့ ID ကအောင်မြင်လားမအောင်မြင်ဘူးလားဘရာသားတို့အဲ့နေရာလေးကိုကြည့်လိုက်ပါဗျာနော်အဲ့နေရာလေးကကျွန်တော်တို့ဒါအမှန်ကြီးအစိမ်းကြီးပြနေမယ်ဆိုရင်ဒါအောင်မြင်သွားပြီပေါ့ဗျာနော်အဲဒါမျိုးလေးအဲအဲ့နေရာမှာအမှန်ကြီးလေးပေါ့ဗျာနော်အမှန်ကြီးလေးသေးသေးလေးအဲ့လိုအစိမ်းလေးပြရဆိုလို့ရှိရင်ကျွန်တော်တို့ဟိုဟိုပါပေါ့ဒါ Konami ID တင်ရင်ကိစ္စအောင်သွားပြီပေါ့ဗျာအောင်သွားဆိုတော့ကျွန်တော်တို့ ID တင်မယ်ဆိုတော့အပေါ်ကတော့ Google link နဲ့ချိန်တာအောက်ကကျွန်တော်တို့ ID တင်တာဆိုတော့နော် Konami ID ကိုကျွန်တော်သွားလိုက်မယ်နော်အောက်ကကျွန်တော်ဒီမှာဒီနေရာကိုသွားလိုက်မယ်နော် proceed ပေါ့ဗျာ proceed ကျွန်တော်နှိပ်မယ်အဲ register လောက်ရမယ်ပေါ့ဗျာအပေါ်ကကျွန်တော်အပြာရောင်စာရေးအဲ့ဒါလေး new user ရဲ့အတွက်ဆိုပြီးတော့ကျွန်တော်ပြထားတာလေးကိုကျွန်တော်တစ်ချက်နှိပ်လိုက် Okay တစ်ချက်နှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ CV ဖောင်လေးကျလာမှာပေါ့ဗျာ CV ဖောင်လေးကျလာမဲ့အနေအထားမှာကျွန်တော်တို့တွေရဒီမှာဒါ register လုပ်တော့မယ်ဆိုလို့ရှိရင်အပေါ်ဆုံးမှာ browser လေးတွေ့ပါတယ်ဒီမှာကျွန်တော်တို့ Thailand ဒါ Thailand ပဲထားလိုက်ပါဗျာ Thailand ပဲထားလိုက်နော် Thailand အောက်မှာ English အောက်မှာ date of birth နော်date of birth ကျွန်တော်တို့ဒါ date of birth တွေဖြည့်ရမယ်အောက်မှာ email နဲ့ gmail နဲ့ဟို password နဲ့ထည့်ရမှာဗျာနော်ကဲဆိုတော့ကျွန်တော်တို့ဒါ gmail လေးဖွင့်ထားရမယ်လို့အစိုးရကျွန်တော်ပြောပြပေးထားပါတယ်ဆိုတော့ကျွန်တော်တို့ gmail လေးသွားကြည့်လိုက်မယ်ဗျာနော်ကျွန်တော် gmail လေးသွားကြည့်လိုက်မယ်ဖွင့်ထားတဲ့နေရာမှာကျွန်တော်တို့ဒီအသစ်ဖွင့်ထားတဲ့ gmail ကိုကျွန်တော်တိုင်တယ်ထားလိုက်ပါဗျာနော်ဘာလို့တိုင်တယ်ထားရလဲဆိုလို့ရှင်သူ user information code 6လို့ပို့လို့ရှင်ကျွန်တော်တို့လွယ်လွယ်ကူကူနဲ့အဲဒီနေရာလေးမှာဗျာနော်ဒါ Google community setting app your new Google account ဆိုတဲ့ဒီနေရာလေးမှာပဲသူကဟိုလာပြီးတော့ပို့มาဆိုတော့အလွယ်တကူကျွန်တော်ကြည့်လို့ရအောင်ဒါတော့ဒီနေရာမှာမထားဘူးဆိုလို့ရှိရင်လည်းပဲကိစ္စမရှိပါဘူးဒါဒီကောက်ကိုရှာပြီးတော့ဟိုသွား Gmail ရဲ့အဲသူ့ရဲ့ password ကဒီမှာမှန်အောင်ထည့်မှန်အောင်ထည့်ပြွားလို့ရှိရင်တစ်ခါလေးမှမရတာတွေရှိတယ်မရတာပါလဲဆိုတော့ဒီ Gmail ကိုဖွင့်တဲ့အခါမှာဗျာနော်ဒီလိုအင်္ဂလိပ်စာလုံးနေနဲ့ဟိုနောက်ကခန်းန်းနေနဲ့ဟိုခိုင်ခိုင်မာမာဖြစ်အောင်စတောင်းဖြစ်အောင်လို့ဖွင့်ပါဗျာနော်အဲ့ဒါမှတစ်ခါလေးရရတစ်ခါလေးရမရကြင်ဘူးဗျာနော်မရအောင်ဆိုရင်အဲ့ဒီ Gmail ထပ်ပြီးမသုံးနဲ့ဗျာနော်ထပ်ပြီးတော့ဖွင့်လိုက်ပါဖွင့်ပြီးွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာပြန်ထည့်ပြီးတော့ဒီမှာကျွန်တော်တို့ထည့်လိုက်မယ်ပြီးကြတော့ promotional email ဆိုတဲ့နေရာမှာ receipt email ကျွန်တော်တို့ကုတ်ရယူဖို့အတွက်လက်ခံဖို့အတွက်လက်ခံပါမယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ဒီမှာဒါ asset ကလေးလုတ်လိုက်မယ်အမှန်ကြီးလေးချက်မယ်အောက်မှာလည်းပဲ by checking this box I agree to the Konami ID တင်းဘာညာဆိုပြီးတော့အဲ့ဒါလေးကိုအမှန်ကြီးချက်မယ်ပြီးတဲ့အခါမှာကျွန်တော် sam code ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်မယ် okay နှိပ်လိုက်တဲ့အနေအထားမှာ bet နဲ့လုံးဝပြန်ပြီးတော့မထွက်ပါနဲ့နောက်ရတော့ဟိုဒီရဲ့ဒီဟိုပါဗောနော်ဒီ app ကိုလုံးဝမဖြတ်ပါနဲ့ဆိုတော့ကျွန်တော်ဒီဘက်ဘေးလေးမှာကျွန်တော် menu လေးတစ်ချက်ရှိတယ်အဲ့ဒါလေးကိုကျွန်တော်ချက်ထောက်လိုက်မယ်ထောက်ပြီးတော့ကျွန်တော်ဒါGmail ကိုပြန်သွားလိုက်မယ်Gmail ကပြန်သွားတဲ့အနေအထားမှာဒီမှာကျွန်တော်တို့ဒီနေရာမှာကုတ်လာပို့မှာဖြစ်ပါတယ်ကုတ်မကြသေးဘူးဆိုရင်ဒီလိုကျွန်တော်လိုပဲဒီလိုတစ်ချက်ဆွဲလိုက်ပါတွေ့လားကျွန်တော်ဒီမှာတန်းလျှောက်တန်းရပါတယ်ဗျာနော်3နာရီ12မိနစ်မှာကျွန်တော်တို့ဒီမှာ3006 6မှန်လားမမှန်လားကျွန်တော်တစ်ချက်သွားပြန်ကြည့် Okay 3006 6မှန်ပြီနော်မှန်ပြီဆိုလို့ရှိရင်ကျွန်တော်တို့ name ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်Okay နေဆိုတဲ့ဟာနှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ရသွားပြီပေါ့ဗျာနော် I accept the by checking by ညာအဲဒါလေးကိုကျွန်တော်နှိပ်ပြီးတော့ဒါအမှန်ကြီးလေးနှစ်ခုချက်ပြီးတော့ကျွန်တော် accept ဆိုတဲ့ဟာလေးကိုနှိပ်လိုက်ဟိုပြောင်းလဲပြီးတော့ brother တို့မှာတုံးလို့ရပါပြီ by ညာ menu တွေ by ညာရွေးချယ်ပြီးတော့ဟို icon တွေရွေးချယ်ပြီးတော့
data transfer နေပြီးတော့တုံးလို့ရပါပြီဆိုပြီးတော့ဒီမှာပြပါပြီဒါဆိုရင် okay သွားပါပြီ okay သွားပြီဆိုလို့ချင်း okay သွားပြီဆိုတော့ okay ပဲနှိပ်လိုက်ပါ okay ကိုနှိပ်လိုက်ပြီဆိုတော့ခုန brother တို့ကိုကျွန်တော်ပြောခဲ့တယ်เนาะဒီ Konami ID မတင်ခင်လေးမှာဟို Konami ID တင်လိုက်ရင်ငါတို့ Konami ID တင်ထားတဲ့အကောင့်ကအောင်မြင်သွားပြီလားမအောင်မြင်သေးဘူးလားဒါလေးကိုသိရအောင်လို့အဲကျွန်တော်ခုနဒီနေရာလေးမှာလေ okay အစိမ်းမှန်ကြီးလေးပြသွားပြီဆိုတော့ကျွန်တော်တို့ရဲ့ဒီဟွာပေါ့เนาะKonami ID တင်တဲ့အကောက်ကလုံးဝလုံးဝအောင်မြင်သွားပါပြီ။ဒိန်းပြက်လို့တော့လကောက်ဖုံးပြောင်းရင်တော့လကောက်ကျွန်တော်တို့ဘယ်တစ်ပိုက်မျိုးမှမစိုးသူပြောထားရပါတယ်။တလကို10ချိန်ဝင်ပြီးတော့ကြိုက်သလိုနှိပ်လို့ရပါပြီဗျာနော်။တလအတွင်းမှာ10ချိန်ကျွန်တော်တို့ပြည့်သွားပြီဆိုလို့ရှိရင်တော့နောက်တလထပ်ဆောင်ပြီးတော့10ရက်နေမှာပြန်ဝင်ပြီးတော့နှိပ်လို့ရပါပြီဗျာနော်မပြတ်ပါဘူး။ဆိုတော့ကဲကျွန်တော်တို့ဒီနေ့မှာအကောက်တင်လဲဖွင့်ပြီးပြီ။ ID လဲတင်ပြီးသွားပြီအားလုံးပဲ ID တင်တာအဆင်ပြေပါပြီဗျာနော်။အဆင်ပြေပါသေးလို့လဲကျွန်တော်ညော်လင့်ပါလေအစင်လဲပြေးမှာပါဗျာနော်ကျွန်တော်အစအဆုံးအကုန်လုံးလိုက်ပြီးတော့လှုပ်ပေးလိုက်ပါလေဗျာနော်ကဲဆိုတော့အဲနောက်ထပ်ဘာတွေပြန်သိရင်သေးလဲပေါ့ဗျာနော်ကဲဒီဘက်မှာဟာလေးလည်းကျွန်တော်ထပ်ပြီးတော့လှုပ်ပေးပါအောင်မယ်လို့ပြောကြရတယ်ပဲကဲကျွန်တော်နောက်ပြေးမှာပြန်လဲတွေးကြတော့ပေါ့ဗျာနော်အားလုံးအစင်ပြေးရပါလေဗျာ see you next video ပါဗျာ yeah